blogger event လေးပေါ့เนาะကျမတို့ရဲ့ဒီ exclusive လုံးဝဖြစ်တဲ့ evening လေးမှာကျမတို့ကနှစ်စဉ်နှစ်တိုင်းလုပ်နေကြဖြစ်တဲ့ blogger event လေးဒီနေ့နဲ့ဆိုလို့ရှိရင်တော့ဒုတိယအကြိမ်မြောက်လေးပွဲလေးကိုထပ်မံပြီးတော့ပစ္စည်းသစ်ကလေးလေးနဲ့ဒီ makeup artist တွေမြန်မာနိုင်ငံရဲ့အရင်နာမည်ကြီးတဲ့ makeup artist တွေနဲ့ blogger တွေနဲ့အတူကျမတို့ရဲ့ပစ္စည်းအသစ်လေးတွေရောက်ကြောင်းကိုလည်း sharing လုပ်ပေးသွားမှာဖြစ်ပါတယ်ကျိုးတွေကကျိုးတို့ရဲ့ဒီ lifestyle ကောင်းလောင်လေးတွေပြီးတော့ဒီ beauty တွေတကယ်လို့အကြလေးတွေ sharing လုပ်ပေးကြရပါတော့เนาะအဲ့ဒီဟာလေးတွေကိုကိုယ့်ရဲ့နားမှာရှိတဲ့မြန်မာမျိုးသမီးတွေအကုန်လုံးကလည်းဟို live ပြီးတော့သူတို့ကြိုက်တာလေးတွေရှင်းသုံးကြရပါတော့เนาะအဲ့ဒီအတွက် lifestyle လေးတွေကြိုးသက်လာပြီးတော့အကုန်လုံးလည်းလာလာကြရတယ်အဲ့ဒီအတွက်လည်းလောလောဝကျိုးနဲ့တဲ့ကျိုးကပျော်လည်းပျော်ပါရဲအဲ့မှာဟုတ်ကဲ့ရှင်ဒီလိုလောကဒီလောကရဲ့စာဝင်တွေကတုံးလာဆိုလုံးဝပစ္စည်းလေးတွေကတော့တုံးလာအရင် comfortable ဖြစ်တယ်အားလုံးဒီနေ့ဆိုတော့ဒီ Revlon နံပါတ်140ပေါ့အဲ340ကိုစိုးထားတယ်လင်းတို့အရင်ကြိုက်တဲ့ကာလာလေးပေါ့နှစ်ခမ်းမှဆိုရင်တကယ်ဟိုဂဒီပါသားလေးကတ်ထားသလိုပဲပျော့ပျော့ပြောင်ပြောင်နေတကယ်ကိုနေရတာဟို comfortable ဖြစ်တာပေါ့အဓိကတော့ makeup အထူးကြီးလင်းကမကြိုက်တဲ့ခါကျတော့လင်းက lipstick ကိုအရင်နှိမ့်သက်တော့ဒီ problem လဲမှဆို lipstick ကလင်းအတွက်အရင် crazy ဖြစ်တဲ့ဟာတစ်ခုပါပဲဟုတ်ဟုတ်ပါအသား6တဲ့ဘယ်လိုလဲနှကန်း6တဲ့တွေအတွက်ဒါအဆင်ပြေပါတော့ဟိုဆိုဆိုလေးဖြစ်တဲ့အရာတို့လည်းတကယ်ကောင်းလို့ဆိုတော့ဒီအရာလေးတွေရောသဘောကျပါတယ်ရှင်ဘာဘလော့ဂ်ကနေပြီးတော့အပတ်စဉ်ပေါ့နော်တောက်ချနေတိုင်းညီမတူတိုရီယယ်လေးတွေရိုက်ပြီးတော့ကြည့်နေတယ်အာဒါညီမရဲ့ page ကို follow လုပ်ထားတဲ့သူတွေဆိုလို့ရှင်သိမှာပါ Friday vlog လေးသူတို့အများကြည့်နေကြရှိရဲ့နောက်ပြီးတော့ review တွေလည်းညီမပေါ့နော်သုံးတယ်သုံးပြီးတော့ပြန်ပြီးတော့ sharing လုပ်ဖြစ်ပါတယ်အကုန်လုံးဟုတ်ဒါကတော့နည်းနည်းအမားတို့လိုမျိုးပေါ့နော်အာရင်းချက်လာတဲ့အမျိုးသမီးတွေအတွက်အဓိကထားပြီးတော့ထုတ်တဲ့ဟာဆိုတော့အမကိုယ်တိုင်လည်းဒီပစ္စည်းလေးတွေကိုသုံးကြည့်တယ်ပြီးတော့အမကိုယ်တိုင်လည်းဒါ tutorial ရိုက်ပြီးသားဖြစ်သွားတယ်အဲ့ဒါဆိုတော့ဒီဟာဆိုလို့ရှိရင်သူကဒီအာမျက်နှာနဲ့ဒီမျက်လုံးအောက်ကဒီပါးတွေအကုန်လုံးကိုသူကဒီ line တွေကိုသူကဘယ်လိုမှာမှိန်အောင်လုပ်ပေးတဲ့ effect ကိုပါစီတယ်ပေါ့နော်ထူးခြားတာတစ်ခုကဒီ line နဲ့ဒီဟာလေးအဲ့ဒါလေးကတကယ်မျက်လုံးအောက်တွေလည်းလိမ့်လို့ရတယ်ဒီပါးတွေပါတွေအတွက်မျက်နှာပေါ်မှာလွယ်လွယ်ကူကူနဲ့ဒီလိုမျိုးဟို glide လုပ်နိုင်အောင်ပေါ့နော်ဒီလိုမျိုးအဲ့လိုမျိုးလှုပ်ထားတဲ့ပုံစံလေးဒီနှစ်ခုကတော့တော်တော်အရေးကြီးတဲ့ပစ္စည်းတွေပဲအမျိုးသမီးနည်းနည်းတဲ့ရေးစုံတော်လောက်ပေါ့မြက်ကုံးမွေးဆိုလည်းဒီလိုပဲဟိုဆွဲလိုက်လို့ရှင်ဟိုရှောက်ပြီးတော့မပြန့်သွားအောင်လေရှောက်ပြီးတော့မပြန့်သွားအောင်အဲဆွဲလို့ရှင်ဆွဲတဲ့နေရာလေးမှာပဲနေအောင်ပေါ့နော်ပြီးလို့ရှင်အသားနဲ့ဒီ cosmetic နဲ့ကထိလိုက်တဲ့အခါမှာကတ်နေအောင်ရွေ့ပြီးတော့ရှောက်မပွားသွားအောင်အဲ့ဒါမျိုးလေးတွေပေါ့ထူးခြားတဲ့ဟိုပေါ့နော်ဟိုသူတို့ technique တွေတွေ့ရတာပေါ့ဒီ skin care လေးကိုအဲ့လိုမျိုးသူကတော့ညွှန်ပေးခြင်းတယ်ဘာဖြစ်လို့လဲဆိုတော့ဈေးနှုန်းကလည်းမထင်ထားဘူးထင်ထားတာခုနကလာပြောတဲ့ချိန်ဆိုရင်တော့ဒါအနည်းဆုံးတော့တိန့်ကြော်ပဲထင်တာအဲ့လိုတောင်းကနန်းလေးအဆင်ပေါ့နော်ဆိုတော့ပြီးတော့သူ့ရဲ့ဟို quality ကလည်းအရင်ကောင်းတယ်ပြီးတော့တကယ်ကိုလည်းနိုင်ငံတကာအဆင်မီ brand ကြီးကထုတ်ထားဆိုတော့ပြိတ်သက်ကြီးကိုလည်းသိစေခြင်းတယ်ပေါ့နော်30ကျော်ကိုယ်လိုအရွယ်မျိုးကြီးလည်းသိစေခြင်းတယ်မင်းကလေးတယောက်ရဲ့အရန်ကိုလိုအပ်ချက်ဖြစ်တဲ့အလှတရားကိုနေ့စဉ်နေ့တိုင်းပိုင်ဆိုင်ဖို့ကို Revlon မမေ့ကြပါနဲ့လို့ပြောချင်ပါတယ်ရှင
အာ revelo ဆိုတာကဒါအာဟိုအပွားတွေအမီတွေလက်ထက်တည်းအားအစားကိုယ်တွေလက်ထက်အတီလုံးဝကိုဘလို့မကိုလက်မလွတ်နိုင်တဲ့တကယ်ပစ္စည်းကောင်းတွေကိုထုတ်လုပ်နေတဲ့ကမ္ဘာအစင်မီကမ္ဘာနာမည်ကြီး brand တစ်ခုဖြစ်တဲ့ပြီးတော့ဗမာပြည်မှာလည်းဒီ brand ကိုအာကိုယ်စလဲနဲ့တွင်းပြီးတော့ဒေယုံကြီးစိတ်ချစွာနဲ့ညီမအမျိုးသမီးတွေတုံးနိုင်တယ်ဆိုတဲ့အတွက်ကြောင့်မလို့ revelo တိထအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်ဖြိုးတင်တဲ့ဒီ product လေးကိုစမ်းခဲ့ပါမယ်တကယ်လို့အကုန်လုံးနဲ့အဆင်ပြေ product လေးရှိတယ်လူချတာလေးရှိတယ်ဆိုရင်လည်း QA blog ပေါ်မှာနောက်ရက်တွေကြာလို့ရှိရင် sharing လုပ်ပေးပါဦးမယ်လို့ပြောချင်ပါတယ်ဟုတ်